ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း3400ကျပ်ပြင်ပပေါက်စီ3450ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1586.8ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း2558ကျပ်ပြင်ပပေါက်စီ2595ကျပ်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်စီ2298ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း3920ကျပ်ပြင်ပပေါက်စီ3826ကျပ်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စီ 60.35 ကျပ်ပြင်ပပေါက်စီ 69.5 ကျပ်မလေးရှားတရင်းဂစ်ကိုစစ်ကောင်စီသတ်မှတ်စီ 451.81 ကျပ်ပြင်ပပေါက်ဈေး948ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲတဲ့နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်ဈေး36,500ကျပ်ပြင်ပပေါက်ဈေး38,500ကျပ်15ပိတ်တစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ34,233,189ကျပ်ပြင်ပပေါက်စီ35,500ကျပ်ပေါက်စီရှိပါတယ်။ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်ခုတုံးစီစည်းနှုန်းတွေကတော့ဒီဇယ်တလီတာကို2320ကျပ်ပရီမီယံဒီဇယ်တလီတာကို2405ကျပ်အောက်တဲ92လီတာကို2535ကျပ်အောက်တဲ95လီတာကို2635ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတစ်ပိတ်တာကိုစစ်ကောင်စီတက်မှတ်စီ4,995ကျပ်ပြင်ပပေါက်ဈေးမှာတော့တစ်ပိတ်တာကို14,000ကျပ်ဈေးပေါက်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။